Okay, good caro generally composable note panty out. Composable note go publisher panty mala subscriber la service server la service client la ho general action server and action client of panty time no action can of the video being တွေ့ရမှာပါအဲ့တော့ action ခန်းအတွက် code တွေကိုတော့မလေးလာနိုင်ဘူးเนาะ composition ဘက်ကိုပဲအာရုံစိုက်မယ်အဲ့တော့ ROSCON 2019မှာ composable note in ROS 2ဆိုပြီးတော့မိတ်ဆက်ခဲ့တာရှိတယ်အဲ့ဒီဟာလေးကပို့ပြီးရှင်းတယ်ကျွန်တော်အနေနဲ့ကြည့်ရတာเนาะအဲ့တော့ composable note က ROS 2 note that support composition ကို support ပေးတဲ့ကောင်လေးเนาะnodelet ပါပဲเนาะတကယ်တော့ nodelet design ပဲဟုတ်ပြီသူ့ကိုဘယ်လိုဖန်တီးရမလဲဆိုတစ်ချက်လေ့လာကြည့်အောင်เนาะ simple code reuse ဟုတ်ပြီ note in different process note in same process okay ဒါရှိ video မှာကျွန်တော်ပြောခဲ့ပြီးပြီ okay အဲ့တော့ composition note ကိုဘယ်လိုရေးမလဲဆိုတော့inherited လုပ်ပြီးရေးလို့ရတယ် inherit လုပ်ပြီးရေးလို့ရဆိုတော့ဒီ class stock ကတော့ဒီကောင် composition note ပဲเนาะဒီ class ကသူက RCSCPP node class ကို inherit လုပ်ထားတယ်เนาะဒီတိုင်းရေးလို့ရတယ်เนาะဒါကျွန်တော်တို့ရဲ့ရေးမဲ့ class ပေါ့เนาะအခုရေးမဲ့ class ဟုတ်ပြီဒါမှမဟုတ် composition ကနေလည်းရေးလို့ရတယ် composition ကနေဆိုရင်တော့ composition public ဆိုတဲ့ keyword လေးအသုံးပြုပေးရမယ်ဒါဆိုရင်တော့ composition node ကိုဖန်တီးနိုင်မှာဖြစ်ပါတယ်နောက်တစ်ခုကအဲ့လိုဖန်တီးတဲ့နေရာမှာmain မရှိပါဘူး main function မရှိပါဘူးဒါလေးမှတ်သားရမယ်နောက်တစ်ခုကတော့ဘယ်လိုဖို့အတွက်ဆိုလို့ရှိရင်အဲ့ class ကို composition ဆိုတဲ့ namespace အတွင်းမှာထားရမယ် wrap လုပ်ပေးရမှာပေါ့နော်ပြီးရင်ဒီ header သုံးရမယ် RCSCPP component ဆိုတဲ့ dependency ကိုသုံးရမယ်သူထဲ register node macro.hpp ကို include လုပ်ပေးရမယ်ပြီးတော့ node အဖြစ် composition node ဖြစ် register လုပ်ဖို့အတွက်တော့ RCSCPP component register node ဆို macro သုံးရမှာဖြစ်ပြီးတော့ composition namespace တွေကကျွန်တော်တို့ရဲ့ class ကိုညွှန်ပေးရမှာဖြစ်ပါတယ် okay ဒါကတော့ Similix မှာလုပ်ရမယ်ဟာပေါ့နော် Similix က Similix မှာထည့်ထားမှာကျွန်တော်တို့ composition ကိုရှာတွေ့မှာဖြစ်ပါတယ်အဲ့တော့ file package RCSCPP ကတော့မပြောနေတော့ဒါလိုပြီးသား add library အဲ့တော့ကျွန်တော်တို့ရဲ့Docker component ပြီးတော့ SRC ရဲ့ကျွန်တော်တို့ရဲ့ source code file ကိုညွှန်ပေးရမှာပြီးလို့ချင်း RCSCPP component register node ဆိုပြီးတော့ဒီမှာ Docker component ပြန်ရေးပြီးရင် plugin ထဲမှာ composition Docker ပေါ့ HTTP ကဒါပေါ့ HTTP name ပေါ့နော်ဒီ name လေးရအဲ့လိုပဲ multiple component တွေကိုလည်းဒီလိုပဲ Similix မှာရေးပေးရမှာဖြစ်ပါတယ်ဒါပြီးလို့ရှိရင်တော့ကျွန်တော်တို့ဘယ်လိုအသုံးပြုမလဲပေါ့နော်ဘယ်လိုအသုံးပြုမလဲဆိုတော့ဒီ component တွေကိုရှေ့မှာဘယ်လိုသုံးရတာလဲပြောခဲ့ပြီး CLN ကသုံးရတယ်command line ကသုံးသွားတယ်ပြီးတော့ launch file ကနေသုံးလို့ရတယ် manual composition ကတော့ program ရေးပြီးတော့ composition လုပ်တာပေါ့နော် standalone HTTP တော့ဒါယူတို့တစ်ခုချင်းစီ run တာပေါ့ဆိုတော့ဒါက launch file မှာ composition container နဲ့composition node တွေကိုဘယ်လို launch file ရေးရမလဲဆိုတာဒါလေးပါလူအဲ့ဒီမှာ sample လာကြည့်ပါเนาะဒါကတော့ container တွေကို load လုပ်တဲ့ပုံပါပဲအဲ့တော့သူအကြောင်းကတော့အချမ်းပြင်းကတလောက်ကျွန်တော်တို့လက်တွေ့စမ်းသပ်ကြည့်အောင်เนาะ control order t terminal ဖွင့်တယ်အဲ့တော့ဒီဟာအတွက်ကိုကျွန်တော်action သင်ခန်းစာနဲ့ပါ package တစ်ခုလေးကျွန်တော်ပေါင်းပြီးတော့ဒီဆောက်လိုက်မယ်အဲ့ဒီထဲက code ကိုပဲကျွန်တော်ရယူပြီးတော့အသုံးပြုမယ်အဲ့တော့ package အသစ်တစ်ခုဖန်တီးဖို့လိုတာပေါ့เนาะအဲ့ဒီ package ကကျွန်တော်စီမှာ package ဒီဘယ်နှခုရှိလဲဆိုတော့ ROS2 ကျွန်တော်စီမှာ action ရှိတာကကျွန်တော်စီမှာဒီထဲမှာ action interface ကြီးကျွန်တော်တို့ဖန်တီးထားတာရှိပါတယ်ဟုတ်ပြီဒါဆိုကျွန်တော်တို့ package အသစ်တစ်ခုတည်ဆောက်မယ် ROS2 pkg create ပေါ့เนาะdependency ထည့်ရအောင် dependency ကtutorial interface ကျွန်တော်တို့ရဲ့ message တွေရှိတဲ့ tutorial interface ဒါအခုသင်ခန်းစာနဲ့တော့မဆိုင်ပါဘူးเนาะဒါပေမဲ့ကျွန်တော် action ကိုသုံးချင်လို့ထည့်ထားတာ tutorial interface ရှိမယ်နောက်တော့ RCSCPP เนาะပြီးရင် RCSCPP action เนาะ action ကလည်းအခုသင်ခန်းစာနဲ့မဆိုင်ပါဘူးเนาะနောက်သင်ခန်းစာနဲ့မှဆိုင်ပါပါနောက်တော့အခုသင်ခန်းစာနဲ့ဆိုင်တဲ့ dependency က RCSCPP componentမှာအဲ့တော့အခုကျွန်တော်တို့ရဲ့ package name ကိုတော့ဘယ်လိုနာမည်ပေးမလဲဆိုတော့ action tutorial c++ လို့နာမည် action tutorial လို့နာမည်ပေးလိုက်မယ် okay ကြည့်အောင်
action tutorial ရပါပြီဟုတ်ပြီဘယ်လုပ်ကြည့်အောင်combat okay ဒါဆိုရင်ကျွန်တော်တို့ package ဖန်တီးပြီးပြီ video ရှေ့မှာဆိုလို့ရှက်လိုက်မယ်နောက်သင်ခန်းစာတစ်ခုကြာရင်ကုတ်စာရေးမယ်ပေါ့နော် thank you ပါ